င်္ဂါခင်ဗျာ11 World TV ရဲ့ Focus Season ကကြိုးစားပါတယ်ကျွန်တော်ဒီညမှာရှင်းမယ်ကစားမယ်ဥပပွဲစဉ်တွေက FA ပွဲစဉ်2ပွဲနဲ့ Serie ပွဲစဉ်2ပွဲကိုကျွန်တော်မျက်ထောင်ဝင်ကိုကိုလန်နဲ့ကိုနန်နင်းကျန်တော့လည်းပြီးသုံးသပ်ပြသွားဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီဘက Premier League ပွဲစဉ်တွေမရှိဘူးဟုတ်တယ်နော် FA ပေါ့နော် FA ပွဲစဉ်ဆိုတော့ကျွန်တော်တို့ FA ပွဲစဉ်မှာကျွန်တော်ကဒီနေ့ကစားမယ့်ပွဲတွေက2ပွဲကျွန်တော်ဒါ Brighton Arsenal ပွဲနဲ့မယူဖူအံပွဲပေါ့နော်အဲ့ဒီပွဲလေးကိုကျွန်တော်ယူရတယ်အာဆင်နယ်ရောမယူဆိုတော့ပရိသတ်ဆွေးနွေးတာပွဲလေးပေါ့နော်ဟောအဲပရိသတ်အာဆင်နယ်ပွဲအစားလဲနော်ဒီ Brighton နဲ့ Arsenal ကတော့နော်၄ချိန်တွေ့တယ်ပေါ့ဟုတ်ဒီ၄ချိန်စီနိုင်တယ်နောက်ဆုံးတွေ့ခဲ့တာတောင်းက83ဆိုတော့နှစ်ပေါင်း30ရှိတော့ကြာတယ်ဟောအဲ့တော့ Brighton နိုင်ထားတယ် 1-0 နဲ့ဟုတ်တယ်ဟောနောက် Brighton ကဒီ Championship မှာတော့ဒီအင်္ဂွင်းအကောင်းဆုံးတင်းလို့တမန်တာဟုတ်တယ်ဒီလည်းကောင်းပါလေဟုတ်တယ်နောက်ဒီ Arsenal ဆိုရင်လည်းကျွန်တော်ပြီးခဲ့တဲ့ဘက်က Chelseaအော်ကျွန်တော်ကြားရတာက West Ham နဲ့ West Ham နောက်ပြီးတော့ဒီနေ့ညမှာတော့ Brighton ပေါ့လေ။နောက်လာမယ့်အင်္ဂါနေ့ကျတော့ Liverpool နဲ့တကယ်ပွဲချက်တွေပွဲချက်တွေဟော။ဒီနေ့ပွဲမှာဆို Brighton လို့အသင်းမျိုးနဲ့ကျတော့ဆိုတာအရန်နေပဲကစားမှာပါ။ဟော။အရန်နေလည်းအားပြုကစားမှာ။ပွဲချက်တွေဆိုတော့ဟောဘောက်တက်သူကပြင်ဆင်ထားတာဆိုတော့ဟုတ်တယ်။ဒီပွဲကတော့နိုင်လာတော့ Arsenal နိုင်မှာပါ။ဟော။ဒါ goal ပဲပြောရမှာပါ။များမများပဲလည်းကြည့်ရမှာပေါ့လေ။ Brighton Newcastle ကိုကြော်လာတာနော်။ဟုတ်တယ်။ဒါသူ့ရဲ့ Brighton ကလည်းတိတ်တော့ရှွတ်တယ်လို့မြင်အောင်။ဟုတ်တယ်။ကျွန်တော်တို့ Chelsea ကစားမှာဟောကိုရဲ့ဟုတ်တယ်ကိုရဲ့ကိုစားတော့သူကိုင်းတွေ့နေဆိုသူက2009မှာဘက်တန်ရောက်လာပြီသူရောက်လာတဲ့အသင်းတွေကတော်လေးတက်လာတယ်ကျွန်တော်လီဝမ်နေပြီးတော့ဒါလီချန်ပီယံရှစ်ကိုဟိုကတန်းတက်လာပါတော့ first night ဟိုကချန်ပီယံရှစ်ပြီးတက်လာနောက်တော့ဝင်းဘရစ်တို့အဲဝင်းဘရစ်တို့ရောက်ရှိတယ်နောက်ဟိုဖက်စန်ဒေးဖက်စန်ဒေးတော့စပိန်ကစားသမားတွေတော်တော်များခေါ်လာတွေ့ရတယ်နော်ဖက်စန်ဒေးတို့နောက်ဟိုဒေးဗစ်လိုပက်စ်တို့အခုကတော့အင်္ဂလန်အသင်းတွေကပရီးမီးယားလီဂ်ရောလီချန်ပီယံရှစ်ကိုစပိန်တွေကတော်တော်မှတ်လာဒါလေးကအကြတွေကောက်စားတာနော်အခုကသူတို့ကပြီးခဲ့တဲ့ဟာနော်ဘယ်သူကလည်းပြောပြောညူကဆယ်ကိုဖြုတ်လာဒီရာသီမှာလည်းမဟုတ်သေးဘူးပြီးခဲ့ရာသီမှာလည်းညူကဆယ်ညူကဆယ်ပဲညူကဆယ်ဖြုတ်လာပြီးခဲ့ရာသီကတော့1-0ပေါ့ဒီရာသီမှာ2-0ဆိုတော့ဒါပါပြောသူတို့လည်းဟိုလီချန်ပီယံရှစ်ဆိုပေမဲ့တိတ်တော့ short တွေ့လို့တော့မရနော်အာဆင်နယ်နည်းနည်း short တွေ့ရင်တော့နည်းနည်းလေးတော့မှားတော့မှားပါအင်္ဂွင်းရလက်ကတော့တော်တော်ကောင်းတာနော်ဘိုက်တန်အစနေမှာလီပေါ်မှာလေလီပလာမှာလေကျွန်တော်ဟိုဟာကိုရှုံးလာဘရက်ဖို့ဘရက်ဖို့နော်ဘရက်ဖို့ကိုထင်ပါပဲနဲ့ပဲရှုံးလာဆိုတော့ဒါအစွမ်းကတခုချီကသူအနေနဲ့ဒီဖလာဝဲဟုတ်။အဲ့ပြတ်မှတ်ထားမဲ့အနေထားဖြစ်တာပေါ့နော်ဒီဖလာကိုသူသိပြီးတော့ရှိုးပွဲချက်တွေတော့ရှိတာပဲ။ရှားဖို့အတွက်ဖြစ်နိုင်တဲ့အခြေအနေဖလာကိုဖလာကိုသူနည်းနည်းလေးတော့လူတော့နော်ဟိုဟာကိုလောက်ရပါပဲ။တော့တော့ပါ။ချီကတော့တော်တော်တက်နေအာဆင်နယ်ကလေ။အခုဘာပြောနေရလဲ။ဒီဘောဆန်းကနော်ဘောဆန်းကမနေ့ကအဲတနေ့ကနေ့ကတနေ့ဟာ5-1နဲ့နိုင်သွားတယ်ကိုပြတ်။ဒီတိုက်စစ်ပိုင်းကလည်းတော်တော်မြိုင်သွားပြီနော်ဘောကော့ဖာဂျိုတန်တူမျပူကောင်းလာတယ်ဟုတ်ပါဟုတ်တယ်။သူဟိုစောက်တန်တူရမို့အဲ့ဟိုပြဿနာဖြစ်နေလို့ကသူ့ကိုအစွမ်းကခောက်ထားတာပြန်သုံးလိုက်တဲ့အချိန်မှာတော်တော်လေးကိုစူးစမ်းပြန်စူးစမ်းပြန်တော့သူတန်အတန်ကြီးတော့ပြီးတဲ့နေတယ်ဒါပေမဲ့ strike ကကစားပေါက်တော့မဟုတ်ဘူးနော်ဟုတ်တယ်သူဒီဝင်းတန်တဲ့အဖောက်ကိုတော့ပြင်လို့မရဘူးပြင်လို့မရဘူးအဲ့ဆွဲတက်သူ့ strike ကထားပို့ဆိုးလာပါလို့ဆိုတော့စက္ကနာရှေ့ကိုရောက်လာတယ်အဲ့မှာအာဆင်နယ်ဘယ်ဘက်ချမ်းအမြဲညာချမ်းဟာကိုကြီးဖြစ်ဖြစ်အာဆင်နယ်ညာချမ်းပေါ့ညာချမ်းကျွန်တော်ဒီနေရာအမြဲဟာကိုဖြစ်ဖြစ်ပြီးတော့ဂိုးတွေပေးနေတာတူတူရတာနော်အဲ့လိုလေးရှိတယ်ဒီကနေ့ဘာကိုနာမပြောဘူးလေအာဆင်နယ်တင်းတင်းဝမိလိုက်လို့ကတော့တော်ဘယ်မှာမကြောက်ဘူးဟုတ်သူတို့ချောင်းသွားပြီချော်သွားပြီဆိုလဲသွားပြီသွားပြီဟုတ်သူတို့အသင်းကြီးတွေနည်းနည်းသူတို့ကရှင်းကစားရတာဟုတ်တယ်အသင်းကြီးတွေကသူတို့သိအသင်းကြီးတွေကတော့မန်ယူဖြတ်သလိုလည်းဖြတ်နိုင်တယ်ချယ်ဆီဖြတ်သလိုလည်းဖြတ်နိုင်တယ်ဟုတ်တယ်အာဆင်နယ်ကစားတာလေအသင်းကြီးတွေကသူတို့အသင်းကြီးအရှိန်အပြစ်ရှိတယ်ရှင်းအပြစ်ရှိတယ်အသင်းကြီးချင်းချင်းသာသူအားနည်းချက်တွေရှင်းရှင်းဟုတ်တယ်ပြီးခဲ့တဲ့ပတ်မှာကစားသွားတဲ့အာဆင်နယ်ဒုတိယပိုင်းကစားဖို့တော့ပေါ့နော်ကစားတော့ပေါ့ပါချယ်ဆီကိုတော်တော်လေးဖိဟုတ်ဖိဟုတ်ဟုတ်ကျွန်တော်တော့ငုံငုံလို့ပြတ်သွားလို့ဖြစ်သွားမလားပြတ်နေတယ်ချင်းလူရော့တဲ့အနေထားနဲ့ဆိုလဲတော်တော်လေးရောအားတော်ကောင်းလာတော့ပေါ့ဒီပွဲကျတော့ဦးလကအာဆင်နယ်ကိုကျွန်တော်ကစောပြောလို့ပေါ့ကန်နိုင်မယ်လို့ထင်တယ်အဲကျန်ကန်နိုင်တယ်ကျွန်တော်ကတော့အားပေးခြင်းတော့ Brighton အားပေးခြင်းတယ်ကျွန်တော်တနေ့လေးစွန့်သွားကြည့်တော့ Brighton ကိုကျွန်တော်အားပေးခြင်းတယ်ဂိုးရည်တွေကြောင့်ပြောတာပါကျွန်တော်တော့အာဆင်နယ်ကိုပဲဒီဘက်မှာနည်းလေးပူကြိုက်တယ်ဗျကျွန်တော်လည်းအာဆင်နယ်ကိုပူကြိုက်တယ်အဲ့လိုပဲအခုတော့ဖြစ်ပြီမဲ့လေသူတို့ကတော့ဟိုအိမ်ကြီးရေမို့ကန်ကန်မယ်ဆိုတော့သူတို့ဟိုဟာတင်းမမီဝါပြီးတော့သူမြိုင်းဆိုင်ကန်နိုင်ပြီဆိုတော့သူတို့ဂိုးတွေပါတယ်တော်တော်ရရနောက်ပြီးခဲ့တဲ့ပွဲဆိုဝက်ဆန်နယ်ပွဲဆိုပရိုမှာ1-1 draw နောက်ပရိုတော့မှာ draw ကြာပြီဒုတိယမှာကျ7မိနစ်တုန်းမှာဟုတ်တယ်4-0 draw ပြီးတော့ထားပါအဲ့လိုမျိုးလေးပေါ့သူတို့ဂိုးရကြင်လေလွယ်ပါတယ်ဂိုးရကြင်လွယ်ပါတယ်အဲ့လိုမျိုးကျွန်တော်ဆိုတာပြောလို့ပေါ့နော်ဒီတလုံးပေါ့နော် 1-0 အဲ 2-1 အဲ့လိုတွေတွားနိုင်ရတော့တော်ရင်တော့မယ်ပေါ့လေအဲ့တော့ကျွန်တော် Brighton ကိုရဲဆုံးပြီးအားပေးကြည့်ရကျွန်တော်ကတော့ 2-0 နဲ့အထက်လို့ထင်တယ်ပြတ်မယ်လို့ထင်တယ်ကျွန်တော်အာဆင်နယ်ပဲကြိုက်တယ်ဒီမှာပြတ်မယ်ကိုပြတ်မယ်ထင်တယ်ဟုတ်ကဲ့အဲ့ဘယ်ပြီးတော့ကျွန်တော်တို့ Man U ဖူလာဘယ်တော့ဒီဘက်က7နိုင်ရမှာထူစားပါအဲ့ဘယ်လိုစလဲအဲ့တော့ထူရမှာနော်ဘာဘာတော့ဟောတော့လည်းဆုံးပြမလားပါဟောသူကသူမယုံနဲ့ပြန်တွေ့အောင်အဲ့တွေ့ရသူဖြီးချုံတော့ဒီနေ့ကပြောရအောင်လားသူ
ရင်ခုန်တယ်ပေါ့နော်ကျွန်တော်တပတ်တော့ပြန်ခဲရမှာစိုက်သူစားကစားခွင့်ရလို့ထိန်ရမှာစိုက်တော့မန်ယူကဖူဟန်တော့တကယ်ငင်းနိုင်ပဲငင်းနိုင်ပါပဲအိမ်ဝင်းမှာဟုတ်တယ်တိုင်ပွဲအစုံအခုနောက်ဆုံး10ကြိမ်တွေ့ထားတယ်10ကြိမ်လုံးနိုင်တယ်တေးတော့တော့ပေါ့ဟုတ်တယ်တော်တော်လေးရောလေဘာမှမပြောနေစရာမလိုဒီဘက်မန်ယူနိုင်မယ်လို့ပြောမှပွဲပဲစဉ်းစားမှာကိုပြောမှပြက်ပေါ့နော်ဟာဖူဟန်လည်းပြောရင်ဒီရာဒီမှာဒီခုတစ်ပတ်ကျွန်တော်ပြောသလိုပဲတိုက်စစ်ကတော်တော်လေးနော်တော်တော်ညံ့ပါတော့တပြင်းကိုကျန်တဲ့ရိုဒရီဂါတော့ပါလို့တော့မဟုတ်ဘူးနော် Brian Roos လည်းလောက်ကြီးဟိုအားကိုလို့မရဘူး Brian Roos ကဒီအရင်တော့ Lance Smith อืมอ่ะมันมาลาสเมดဖြစ်တယ်လို့နောက်တော့ Renew Falcon မပြင်ပေးခင်ပုံစံလိုအနောက်ကိုပဲအရင်တန်ရတယ်အဲ့လိုဖြစ်တော့တကယ်ဆိုဒီ Brand Risk က20မှာသူတော်ကောင်းခဲ့တာဘိုးတွေလည်းတိုင်းတိုင်းသွင်းခဲ့တာအေးဖူအောင်တစ်ချက်ကျွန်တော်ငယ်သေးထားမိတာကြာဒီကောင်းလည်းဘိုးဆိုသူတို့တင်ရအေးဘိုးပတ်စင်တွေတော်များတယ်အလဲမှာပတ်စင်တွေများပြီးွားရင်အရှိရောက်ရင်တော့သူကပိတ်ပြီးတော့မထိုးခေါ်နိုင်တော့အေးရှော့တော့တက်ကတည်းကတော်တော်ချုပ်ွက်တွေမှာရှော့တော့က0လောက်တော့မှာအဲ့လိုတွေးရတာ Normal ပတ်စင်တော့ attacking attacking ပတ်စင်မရှိဘူးဒီကွန်းလည်းမှာပဲအားပြီးတော့သူတို့ဘိုးဘိုး position ကတော့တားတယ်အမေဟိုတကယ်တမ်းကျတော့ထိုးပေါက်နိုင်တဲ့ creative မရှိမရှိဘူးအဲ့လိုဖြစ်ဖြစ် creative မရှိဟိုကပြီးတော့ဒီအသင်းတို့တင်းထိုးပေါက်တဲ့နေရာမှာဒီ through ball တွေပေါ့နော်ဒါကျွန်တော်အကြိုက်ဆုံး Jared တို့ပုံစံလိုပေါ့နော်အရင်တော့ Fu and Mafi ရှိတော့အဲ့အဲ့မျိုးလေးတွေတွေ့ရတယ်ဒီခက်စစ်အကြောင်းပေါ့ဟိုတကောင်းကျော်လေးတွေမှဝယ်ပြေးကန်လာမျိုးလေးတွေလေအခုကလုံးဝမရှိတော့ဟိုကအားအင်းပြီးတော့ဘောလုံးကဘောလုံးက0ပါရှိတာဟုတ်တမ်း0ပါလည်းရှိတယ်0ပါလည်းတိုးတော့သူကိုယ်တိုင်နဲ့ကစားသမားတွေရှိတယ်ပတ်မှာပြည့်တယ်စပါနဲ့မန်ယူလောက်သွားတာသူပဲလေတမ်း0ဟုတ်တယ်0ဟုတ်အဒီဝဲလည်းမန်ယူပဲမန်ယူပါပဲပြတ်မယ်ပဲထင်တယ်ဟုတ်မန်ယူပြတ်မှာပါလည်းဘယ်လောက်ထင်လဲ2ဒီပဲကျွန်တော်2ဒီကျွန်တော်လည်းလောက်ပါပဲကျွန်တော်2ဒီတောင်များမှထင်တယ်ကိုရီးယားဒီပွဲရောပြောရအောင်လို့အသင်းတွေကတိတ်မမြောက်လေပရီးမီးယားလိုဟိုမိုင်ဖူဟန်ဆိုတဲ့ဒါနည်းနည်းအသင်းငယ်နဲ့အသင်းကြီးလိုဖြစ်နေတော့ဒါပြတ်ဖို့ပဲဟုတ်တယ်ဟိုအရန်ပြတ်တယ်လို့မတွေ့ရတာလေဒီဖလာဝဲဖြစ်နေတော့လေအများကြီးနိုင်တော့လေဘာမှမထူဘူးလေဟုတ်ဒါမှဖောက်ဆန်လည်းတခုစီတာသူကဘလူးဘလူးထုံလဲဆိုတာရှိတယ်ဒါသူထုံတာတိုင်းသူကနောက်တန်းနေတော့အားကြောင့်မို့ဒါ1020ပဲမှန်တာဟုတ်လောက်ပဲဆွဲလို့ဟုတ်ဟုတ်ရာသူနောက်တော့နောက်တော့ကျွန်တော်စီးဒီပေါ်ဒီယူတာနော်ဒါစီယိုနဲ့ခြေပေါ့ဒါလာစီယိုကတော့ဒီရာဒီမှာထူးကြရအောင်နော်တော်လေးခြေတက်ပြီးတော့ဘာသာဝါးလည်းတော်လေးနော်ကလိုဆေးပေါ်လည်းတော်ကောင်းတဲ့အနေထားကိုတွေ့ရတယ်အဓိကတော့နီးပြအပြောင်းလဲပါဟုတ်တယ်ဒါစီယိုအရန်ကောင်းသွားတယ်ဟုတ်တယ်ကောင်းသွားတယ်ဟုတ်ဒါကဂျူလန်နဲ့ဒါမှပဲပေါ့နော်ဂလိုဆေးရလဲဘူးလေဟာကိုစင်းတေးကြတော့တကယ်ကြီးတယ်ဟုတ်ပြီဒီရမှာပြန်တော့16နဲ့တွေ့နော်တွေ့နေတာဟာသူနဲ့တူနာဟိုဘရာဇီးယားကောင်လေးဟာနနက်စ်ဟာနနက်စ်ဘရာဇီးယားကောင်လေးသူလည်းဝင်းနဝဲပွဲမှာတော့ရှော့ကိုတွေ့နေတာနော်ကိုတော့ရှော့တွေ့နေတယ်သူလည်းဂျူဒီဂျူဝင်တက်စ်မှာဖီဒယ်လိုကစားသလိုဒါစီမှာလည်းဟာနနက်စ်ကရှေ့နောက်လွန်ထိုးပြီးမှုရင်ဆိုတော့ဂလိုဆေးရလဲတကြီးပဲမကြသေးဘူးဟာနနက်စ်ကအရင်ကဟာနနက်စ်ကတကယ်တော့ဒီစီးရီးကိုစရောက်လာတော့သူနဲ့တော့တူလဲဆိုတော့ Fellaini နဲ့တော့တူတယ် Everton ဒီ defense ကိုယိုင်ပြီးတော့ဝင်လာတာဒါပေမဲ့သူ့ရဲ့ဒီ attacking ability ကအရင်ကောင်းတော့တစ်ဖြည်းနဲ့ box to box အခုနောက်ဆုံးကျတော့ attacking midfielder ဖြစ်သွားတယ်အခုဆိုသူလုံးဝတိုက်စစ်ကသူပဲ goal တွေနော်ကွန်းလယ်မှာထိုင်ခံသွင်းပေးနေတာလာစီကနော်သူကဟိုတော့ရှော့ကျွန်တော်ကြည့်ရတာသူ save wise attack ကိုဟောလောက်ထားတယ်နော်လုံးဝရှုံးဝဲမရှိသေးဘူးဟုတ်ကဲ့စီးရီမှာ save wise attack ရှုံးဝဲဒီမှာသူနိုင်တဲ့အသင်းတွေဆို Roma ပါတယ်Unis ပါတယ် Inter ပါတယ်နောက်တောက်ရှော့ကိုတာတိတ်ပွဲမှာဒူတော့နောက်ဆုံးပွဲမှာလဲ Juventus ကိုအဲ Juventus ကိုပိုက်တာလီယာမှာအဲဝမ်းဝမ်းကစားသွားတာအဝေးကွင်းမှာအဲ့လိုမဆိုတော့သူကဘာပြောသူအိမ်ကွင်းမှာရလက်ကအရင်ကောင်းတယ်ပွဲမှာကြတော့ကြည်တော့ချေးပွားတော့အဝေးကွင်းအရင်ညံ့ညံ့အဲ့တော့ကျွန်တော်ဒီနေ့ပွဲတွေကတော့ဘယ်လိုဖြစ်ပြတ်သားပါတယ်ပြတ်သားမယ်လို့တော့အဲ့လိုပဲပြောရမယ်သဘောဖြစ်တာနော်ပထမကြောမှာလဲ Lazio က 3-1 နဲ့ပဲနော်ဟုတ်ဟုတ်အဲ့တော့အဝေးကွင်းနိုင်တာချေးပွားရဲ့ပြီးတော့အဝေးကွင်းရတယ်နောက်ဆုံး6ပွဲမှာ4ပွဲရှုံးသွားတယ်အဲကျွန်တော်လည်းပထမအကြော့တိုင်းပါပဲဒီမှာပေါ့ပြန်သွင်းတော့ဝမ်းပေါ့နော်သွင်းရင်တော့3-0ပေါ့ဟုတ်3-0 3-0 ပေါ့ဘိုးတော့ပြန်ရပေါ့ဘိုးများပါပေါ့ဘိုးတော့များပါဘူးအဲ့နော်ကိုတိတ်မများနိုင်နဲ့ကျွန်တော်တော့များပါတယ်အဲဒီမှာဒီကွာနည်းနည်းတကြီးကစားသမားလေးပါတာလေဟုတ်ကဲ့နော်လာစီကပြီးခဲ့တဲ့ဒီပတ်မှာပါလာမိုသေးကြာတော့ဆိုဂျူဘီနဲ့ငါးမှတ်ပြတ်သွားပြီဟုတ်ဂျူဘီငါးမှတ်ပြတ်တော့အဲ့ဒီကိုပြန်ကတ်ဖို့လည်းသူကြိုးစားမှာပဲဟုတ်ဟုတ်ဒီအဒီမှာဘာပြောသူမြောင်းမလို့ရတယ်ဖြစ်နေတော့နော်လည်းအရင်တော့ဘာမှမဟုတ်ဘူးရင်လာစီဆိုတော့လည်း40 function 40လောက်မှာပဲလည်းနေရတာအခုကတော့သူတို့ထိပ်ပန်းရောက်ပြီးတော့နာပိုလီနဲ့ကြတော့သူအမှတ်တူနော်ဒုတိယနေရာနာပိုလီအမှတ်တူဂျူဗင်တက်နဲ့ကငါးမှတ်ဆိုတော့ဘာပြောသူလည်းနေနေရတယ်ပြောပွဲလောက်ညှစ်လိုက်တော့လေးချင်းနေကောင်းအင်္ဂလိပ်ပါဆိုကျွန်တော်ဒီဘက်ကနေခူးပြန်မှတင်တာဟိုချီးဖို့တော့တိတ်တော့ခူးပြန်သွင်းအောင်ထင်ကျွန်တော် 2-0 လောက်ပဲဘာစီ 2-0 အဲ့လောက်ပဲဟာဟောအဲ့ဒါတော့ကျွန်တော်တင်ရတော့တက်လောက်ပါနော်နောက်ဒီနေ့ကစားမဲ့ပွဲစဉ်တွေကိုသုံးသပ်ပြီးတော့ဆိုတော့နောက်နေ့ဒီမှာလည်းဒီဘက်ဘောလုံးပွဲစဉ်တွေကပေးသက်စီရင်လာမဲ့ပွဲတွေကိုသုံးသပ်ပြီးတော့ပြပါရစေ။ကျေးဇူးတင်ပါတယ်။